ဝင်လေထွက်လေသိနေလိုက်တာနဲ့ဟိုဟာလိုချင်ဒီဟာလိုချင်ဟိုဟာတွေးချင်ဒီဟာတွေးချင်ရှောက်တွေးချင်တဲ့လောဘစွန့်အဲ့မဲ့ဝင်လေထွက်လေလေးမှရင်ငါလောဘစွန့်နေပါလားစိတ်ကပေါ်လာဘလို့ပေါ်တော့ပြီးသေးဘူးလားမသိဘူးစိတ်တည်းလည်းလွတ်နေပြန်ဆွဲတွေးလိုက်တယ်ပြန်ဆွဲလိုက်တာကတွေးချင်တဲ့လောဘကနေယုံလိုက်တာတောင်တွေးမြုပ်တွေးရှောက်တွေးချင်တာဟောလူဆိုတာတွေးချင်တဲ့လောဘစွန့်နေထမင်းလေလေအဲ့လောက်စားမယ်ဆိုအဲ့လောက်ကနေကျွန်တော်ပုံမထဲတော့သင်းမကန်နေရှိတယ်ပေါ့နော်မမီတဲ့ဟင်းလုံးဝမနိုင်ဘူးဒီမိတလောက်ပဲစားတော့မယ်စားကျင်တဲ့လောဘစွန့်လိုက်တာပဲကိုလှမ်းပြောမယူတော့အဲ့လိုတွေလုပ်လို့ရတယ်ဘဝတစ်ခုတိဆောက်လို့ရတယ်ကျွန်တော်တို့ကဝင်လေထွက်လေလေးစိတ်ထဲမှာစိတ်လေးကိုတီအောင်လုပ်တာတဲ့တမာရီကလည်းရှောက်တွေးကျင်တဲ့လောဘဟိုဟာတွေးကျင်ဒီဟာတွေးကျင်ဟိုဟာလိုကျင်ဒီဟာလိုကျင်တဲ့လောဘစွန့်ဝိပဿနာကြတော့ဒီယုတ်တင်တဲ့တွေကိုငါးယုတ်ငန်းတယ်လို့သိတဲ့လောဘစွန့်အဲ့တော့မှဒါနကုသိုလ်လည်းလောဘစွန့်သီလကုသိုလ်လည်းလောဘစွန့်တမာရီကုသိုလ်လည်းလောဘစွန့်ဝိပဿနာကုသိုလ်လည်းလောဘစွန့်မကုသိုလ်ကအပိစွန့်အဲ့တော့လောဘစွန့်ရင်လောဘငြိမ်းပဲရောက်တယ်နိဗ္ဗာန်ရောက်တယ်အဲ့ဒါဗုဒ္ဓဇင်အကုန်ပဲဗုဒ္ဓဝါဒဗုဒ္ဓဝါဒပြောပါဆိုရင်ဒါပဲပြောရမယ်ကံလည်းကောင်းပါစေဉာဏ်လည်းကောင်းပါစေ